ไอ้จองนี่ป่ะอ๋อแล้วมันนี่ตันว่าแล้วก็4กองแล้วมีตาซุไล่วายซุนนี่ล่ะอ่ะไอ้มันการูนี่เนี่ยอันทรูฟี่3บีไม่เหมียวเตยอ่ะมาเว้ยเว้ย4กองแล้ววายซุนนี่ล่ะอ๋อจ้ะตองตองว่าทุเจนเนี่ยตลอดนี้ก้านไว้แบรนด์จ้ะบีบุแล้วจูดันลุกขึ้นไหนลุกไปแล้วลาต้องเปียงหน้าเลยเหรอเนี่ยไอ้มันมองนี่ช็อกกันโอ้รีคอยกองเปียวว่ะพี่จ้ะไอ้มันตะบะแฟนนี่อ่ะลึดๆๆตัวไอ้มันแบรนด์ก็ต้องเปลี่ยนไปเลยยีซันชิน
Fanny what the fuck bro oh jo Fanny hyper ye jo one ka sa lai da ba jo I'm a Fanny yo hyper tha so ma bro di ya le la ma la bi shui shao lo me no ma ro jo refer da ne dwe do ma ba alice ka all na brag or off lane oh jo order you wen jo Fanny hyper yi ro jo tan do ro ji yaung me da pa ma labu ni ne sin ba ba ah jo I'm a da ma gamora jo no ma and gamora le le jo mat mi da ba I'm a da ma jo ni ne buff di twa naw de ကျွန်တော်မလေး referral လေးတို့ရှိတယ်ဆိုရင်တော့ Fanny Hyper ဘယ်လောက်ထိကျွန်တော်တို့လုတ်ပြအောင်လဲဘာသူက K ပဲဒီသူက cut throat ဒီကျွန်တော်တို့ level နေဖြတ်နိုင်မလားဆိုတော့ကြည့်အောင်မေးပါဟိုဘက်မှာရေဆက်ရှင်း Hyper ကျွန်တော်အောင်လန်းမှာတော့ကျွန်တော်နေတန်နေနဲ့ကတော့ကျွန်တော်ထိန်းနေသေးတယ်ပေါ့နော်ကျွန်တော် Alice နဲ့ငြိမ်နေတော့မေးပါပထမဆုံးဖွင့်ပွဲထုံးတဲ့နိုင်လေးတော့ကျွန်တော် Fab Blood တွေကတော့ဘယ်သူမှမပေးရသေးဘူးကဲကျွန်တော် Fanny Hyper ဖြစ်ပါလေအော်ကျွန်တော်လောဟတယ်တော့ကျွန်တော်တိတ်ပြီးချိုးမဆွဲသေးဘူးဗျအာမေကျွန်တော်ငြိမ်နေတော့မေးကျွန်တော်ဒီကအဲ့လိုမျိုးကျွန်တော်ဒီအားကြီးတွေကြီးပဲကျွန်တော် hyper tarsor တွေပဲပြင်းလာပြီပဲသေးတာအဲ့လိုမျိုးကျွန်တော် fanny တွေပဲ hyper ကောက်ထုတ်လဲကောင်းတယ်ဦးနဲ့ဆိုရင်လည်း fanny hyper နဲ့နိုင်ရောဒါပထမဆုံးကျွန်တော် 100% win rate လို့ပြောရရတယ်ပဲ mpm fanny တပွဲသုံးတယ်တပွဲကျွန်တော်နိုင်တယ်ပြီးသွားပြီကျွန်တော်အဲ့မှာ ball line မှာ simba level 3 now မှာ matter monster monster လို့ပဲကောင်းပါတယ်ကျွန်တော်တို့ brand အနေနဲ့ရော level 3ပဲရှိတယ်နည်းလေးကိုနေနေပဲငြိမ်းနေကောင်းလေးနော်ငြိမ်းနေကြောအဓိကပုံမှန်အမြင်တော့ MDN အဲ့ဆိုငြိမ်းနေနေတာမဟုတ်ပါဘူးဒါပေမဲ့ BTR နဲ့ဆိုတော့သူတို့လည်းသတိထားဆောင်နေရတယ်ဗျဆိုတော့ဟိုးအောင်လမ်းမှာတော့ကျွန်တော်မနေတဲ့ရှိတယ်ကျွန်တော်ထိန်းနေလို့မရပွက်ငြိမ်းနေတယ်ဆိုတော့ဂျောသွားကန်တာပဲဖြစ်ဖြစ်တခုခု Fanny ချိုးဆွဲရနေပဲဖြစ်ဖြစ်မလှုပ်လို့ရှာရှာရှိမှာဗျာနဲ့တင်လို့ခုနဲ့ Fanny Buff ကကုံတော့မယ်1မိနစ်ကြုံနေပြီ1မိနစ်ကြုံရင်တော့ကုံတော့မယ်အဲ့မဂျောအင်ဂျတာ Okay ဆလုပ်ပြီနောက်မှာတော့ကျွန်တော် user ship ပြစ်ချက်တွေအောက်မှာ flicker လေးနဲ့သုံးပြီးတော့ဝေးဝေးလေးပဲပြေးသွားပြီအဲ့ Fanny cable တွေအောက်မှာတော့ mask ပြန်ဖျဲတယ်ဗျာကျွန်တော်အမြင်နေနဲ့ကျွန်တော်တိတ်ပြီးတော့မတည်တတ်သေးဘူးဗောနချိုးဆွဲတာတွေပဲဆန်းဆက်တော့တိတ်မကောင်းတယ်လို့ပဲကျွန်တော်မင်းကဟိုပါဗောန MBM တော့ဆန်းဆက်ကကျွန်တော် Fanny ပပပပပကျွန်တော် Daddy ကျွန်တော်ဆွဲတာအဲ့မှာ Jaw Norm Injured ကျွန်တော် Can Light Drain အော်ကျွန်တော် PDR Drain ကျွန်တော် MDL ဆင်းရောက်တာကျွန်တော် Drain ပြောင်းနေပါလေလို့ပြောပါကျွန်တော် KYY တို့ကျွန်တော် Drain တို့ you know ကျွန်တော် Drain ကကျွန်တော်တခြား MBM မှာ MBM ပလေယာဗျကျွန်တော် BTR ပြောင်းနေတယ်အဲ့ကျွန်တော်ဗောန Drain ပြောင်းနေကြတယ်ကျွန်တော် MDM မှာရောက်နေတယ်ကဲကောင်းလေးကျွန်တော်တကယ်ဒီက MDN MBN နာမည်သာကွဲဝါတာကျွန်တော် player တွေကဒီတိုင်းပဲလက်ရအဲ့မှာ fail air strike fuck la oh မပေးရသေးဘူး referee လာကျွန်တော်အဲ့မှာတော့ဖတ်မှန်မူဒီပဲကျဲချလိုက်တယ် flame shot နဲ့လမ်းပြပေးမလဲ brody ပဲမိသွားတယ်ဆိုရင်တော့မတော့ကျွန်တော်ဘယ်သူမှတော့ခုတိတိမသေးသေးဘူးဗျကျွန်တော်အဲ့မှာတော့ out land မှာတော့နေတန် oh super position physical fuck la and trophy ပဲသုံးပြအဲ့မှာ labu ရဲ့ slot တွေကြားမှာတော့ကျွန်တော် brody တကောင်နဲ့ပြန်ရခဲ့နေတယ် bd oh ae ရော2z ကျွန်တော် hero king နဲ့တော့အတားကြီးပဲဥဆောင်လာတော့မေးဗျ3မိနစ်ပါထားပါတော့ဆိုတော့အဲ့မှာတော့ကျွန်တော်ခုလုံးနဲ့ fanny ရဲ့ cable လေးတွေလည်းကျွန်တော်မြင်တော့မြင်နေနေပြီဗျတဲ့ဖာရှာ level 1 2 army fail s right ကောင်းလေးရှိလားရှိလားရှိလားဟို no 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 မရှိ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 ကောင်းလေးကပ်ပတ်ကပ်ပတ်ကျော်ဂျောကြောင့်လည်းတိတ်လုံမြရတာပါအဲကျွန်တော်နေအချုံနေပိုင်းထဲမှာကျွန်တော်အကန်ပြီးတော့စစ်ခိုင်းနေတယ်ဗောနော်ဗီဒီယိုမေးတယ်ဗျဆိုတော့အဲ့မှာတော့အမ်ဒီအောက်လန်းမှာတော့ကျွန်တော်တို့ဒီနေတန်တို့ဘာတို့ကလည်းခုနကကျွန်တော် fablet တွေပဲရထားတာတာရတယ်ပုံစံမှာလည်းကျွန်တော်လက်ပူကကျွန်တော်ဖြဲတယ်ဆိုတော့ကျွန်တော် BTR ဘက် offline နဲ့လည်းအရန်တောင်းနေနေတာပေါ့နော်ကျွန်တော် offline နဲ့လည်းတောင်းလို့ရှိရင်ပြောနေကြစကားပါလေအလေလန်းအွန်တူတာသွားတယ်ပါလေဆိုတော့အဲ့တကွက်ရှိတယ်ဗျအဲ့မှာတော့ AE နေနဲ့ use ကျွန်တော်လေလန်းမှာတော့ကျွန်တော်ခြုံလေးထဲမှာကတ်တိုးလေးတစ်ချောင်းနေတော့မကမူရာကျွန်တော်ဘာလုပ်မလဲတခုခုတော့လုပ်မှတော့ရမယ်ဆိုတော့မှတော့အဲနောက်မှကျော်တော့ ultimate injada ဘယ်မလဲဒါမေဖာရှာ level 1နောက်မှ fail s right gel လိုက်ဆိုမှရဒီကတော့ပြတ်ပြီဗျအော် flame shot နဲ့ဘလန်းထူတယ်အော် flame shot တော့မထူပါဘူးဆိုတော့ဒီတိုင်းပဲရလိုက်တော့ဘောနော်ဆိုတော့ 3z ပါကျွန်တော် BTR ကျွန်တော် AU ရောမင်္ဂလာပါလို့တော့နှုတ်ဆက်နေတော့မယ်ကျွန်တော်နောက်မှလည်း Gomora အနေနဲ့သူ့ရဲ့ Fasha Mate တွေပဲတော်တော်လေး strong နေကျွန်တော်ဒီက Fanny ကိုင်ပြီဆိုရင်တော့ Early Game မှာကျွန်တော် Level 2လောက်ရတာနဲ့ Fablet တွေပဲရတာများတယ်ဒါပေမဲ့ဒီ Fanny ကလုံးအငိမ့်ကျွန်တော်လုံးဝ button မဆိုင်ဘူး Dog Shot တွေကောက် fan နေကျွန်တော် K ဘဲနဲ့ Whole fan လိုက်ဒီ fan လိုက်ပေါ့နော်ဆိုတော့ဟိုကျွန်တော်ပထမဆုံးဂျုံခဲ့တဲ့ Fanny ကတော့ Sunset ရဲ့ Fanny Onyx ကဆိုတော့သူကလာလာချင်းမှာ Dog Shot လိုက်ချသည်ချတယ်ကျွန်တော် Mid Game လောက်မှာသူကကျွန်တော် Lane လိုက်ကြောင်းဒီကောင်ကကျွန်တော်နည်းနည်းဖြောင်းပြန်လေးဖြစ်နေတော့ဗျာဆိုတော့အဲ့မှာတော့ Army အနေနဲ့တိတ်ပြီးတော့ Simple AE တော့ Fail Air Strike နဲ့ Canny ကပြင်းပြမှာ Brody ကျွန်တော် Impact လေးနဲ့ Land ပြီးတော့ပြတ်လိုက်သေးတယ်ဗျာဘာမှတော့ဆက်မဖြစ်ဘူးဆိုတော့အဲ့မှာတော့ 3Z ပဲဆိုတော့4 minute ပါဆိုတော့ငြိမ်နေတော့မယ်
I'm not done any violence or travis and I'm a daddy and a trimmer or yarrow. But who born on a laboon in Alice and Yame, Joe Penny Roman, I'm a Gamura train. So Dinali Maraja willy lonely, the one, Leland, you will do the poem or the team of Quadu, no Maraja, Pauli McQuaid, in a bell quaver, Lu Anibi. Simba, Hoba, my labu, Johnny, and a bummer of Brangur, no Ravi, Laboon in the Panam is not any of Yawabi. So I'm able at the thing of Bianpa Wabi. Oh, finding in all them, neither nice, Joe Solo gay. I'm a fan. But again, I got a heart beating my friend. Fanny, young man, and you died alone. Oh, Molly, shock, I got you. Yeah, why is she? Okay. Sin of you, one of the MDM, I let you have that little me in Abbey. Draw Fanny, I'm on Tina, but the letter. And I thought, when they get coney, oh. Retail, I'm a machine, do I? I couldn't have this out of my G. I mean, Molly, shock, I need yaw or a shilling, you baby. Tell me, Tina, Tina, oh, yaw, I'm the little twin, you know, she did. So I'm a ball number Simba and now my level 8, a ball number Alice, level 7, they man. I'm like, I'm a George, or finding it, don't do it, finding it, the wife. So the game of downward diving low, and a finding George, the time I am, I'm out of my cruising strike, I'll use a single code, so I'm not going to dash or wind up a double key. Mass recording, but yeah, I need a BTR. So hey, you're nearly made a meeting over the game of Jaru. Taste home over. I'm a teso, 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 I'm a teso
MDL ရဲ့ ambient ကိုစင်းစောလိုက် အသွားစောလိုက် ဘယ်လို တက်စောလိုက် ကျွန်တော် အဲ့လိုမျိုး နည်းနည်းလေး ကျွန်တော်တို့ နည်းနည်းလေး ပဲ ကွာခြားမှုရှိတာပဲ semi pro သင် နေလို့လာ ပြောတာ ambient နေ light တွေပဲ ဒီ player တွေ အကုန်လုံးပါဘောနော် ဆိုတော့ အဆင်ပြေအောင်ပါပါ ခလို့တယ် တော့ mobile legend development league ဟိုကော mobile legend professional league မတူဘူးနော် ဆိုတော့ ဒါကတော့ MDM ဖြစ်ပါတယ် So I'm a done anyway but tap you yeah nine BTR back got 7 minutes mara 92 so I'm a Fanny ni ne sin bao do twa mei ni de a me so tu ma le energy dan tai pi yo ma lauk chin phin ni da ba I'm a da pha ma sin ma dao chao le live phin ni ba ultimate da ma do me physical de khu do ba thu che ba ho ma ma lan ma ro Alice ka lain ni ma le phya chao ne do tai kin sa ma chi ma tower ya chi ma so ne nei ni do me ai ya so I'm a 4z and so tor de record thao wan ne da ma chao ni ne ya da ko ma phya sa ni ne ma oh so da le ma bian ba feel air so hin Ha yeah yeah တော်ပြီလေအေးဖလိန်ရှော့နေမလန်းထူတော့ဆိုနည်းနည်းပြတ်သွားပြီဗျာဒီလားကျွန်တော်နှစ်သိန်းကျွန်တော်နည်းနည်းပြတ်သွားပြီပြတ်သွားပြီရာကျွန်တော်နည်းနည်းပြတ်သွားပြီဆိုပြတ်သွားတာကြဘက်တရီဘိုင်ဆိုင်လို့မရတော့ဆိုလိမ့်မဲကြောင်းအောင်တော့ချက်မယ်ဆိုလို့သေးမှာပဲဆိုအေးဘက်ကဟီးရိုးပစ်ကလေးကနည်းနည်း risk ယူလိုက်တယ်လို့ပဲကျွန်တော်ထင်တယ်ဘာလို့လဲဆိုတော့သူတို့က number 1 ပဲဗျာအားရောငါတို့ number 1 ပဲလာမင်းတို့ငါတို့အမှတ်များဆုံးပဲဘယ်ကောင်ကန်ကန်ရတယ်ဆိုတဲ့ပုံစံမျိုးနဲ့ဆော့တယ်ဟိုကောင်လေးရိုက်တယ်မနေတယ်အဲနမရဂျောအင်ဂျင်တကြားမှာတော့အဲ့တောင်းခိုင်မဲ့တော့လက်ပုတ်လက်ပုတ်သူ့ရဲ့လော့တာကရက်ဖဲလ် Holy Piston နဲ့ထူမဲ့ကျော် stand stand ပြီးလဲအော်လမ်းရှိကနေဖဲလ် air strike ကွန်မိုလေးသွားကြ install အေးပဲကျော် brody မနာတက်ထွက်လွတ်ထွက်သွားမှတော့မသိပဲအဲ့မှာကျွန်တော်အကောင်းကုန်လိုက်ပြီးထွေးတော့မိမယ်မူးတော့မူးမောင်းနော်ကျွန်တော်အဲ့မှာ brand လေးတည်ဖို့တော့များတော့တယ်ပဲ brand တော်တော်လေးတော့တောင်းခံပေးတိုင်းဆိုမှကမိုရာနီနဲ့နောက်ဆုံးတော့ငတ်သားတော့ဖြတ်စားလိုက်ပြီကျွန်တော်အဲ့မှာသူတို့ဘက်က HK အဲ့ငတ်တော့ကတော့3000တောင်ပြန်ပေးလိုက်တယ်ပဲတိတ်တော့မတန်ဘူးအာကျွန်တော်ဟိုးအောင်လမ်းမှာလဲ airlist တို့ဘာတို့ကတော့ကျွန်တော်တို့အငြိမ်းပဲဖြစ်တဖြစ်နေတော့မှာပေါ့နော်အ23ပါဟေးโอเค
ตายาล้าสินเนี่ยเตยพี่တော့မตายအောင်လို့ပဲပြောအောင်ပါဘောเนาะဆိုတော့အစင်ပြီးလားလို့မေးရင်လည်းအစင်မပြီးဘူးလို့ပဲကျွန်တော်ပြောအောင်ပါဘာရှင်းလားတော့မသိဘူးတကယ်မှမตายရတာကျွန်တော် Fanny page ကျွန်တော်အဲတုံးလမ်းမယ်ကကမ်ဘက်ပြတာကျွန်တော်ကတ်ပေးခဲ့ဘူးလေကျွန်တော်မမမမိမယ်လို့လည်းရှိကောင်းရှိလိမ့်မယ်ပေါ့နော်ဆိုတော့ဟိုနည်းနည်းလေးလုံငယ်နှစ်ပတ်သုံးပတ်လောက်ကတော့နောက်ပြန်ရေးကြည့်လိုက်တော့သိလိမ့်မယ်ပေါ့နော်ဆိုတော့အဲဒီတော့ကလည်းကျွန်တော်အေးတုံးလမ်းမယ်ကကမ်ဘက်ပေါ့နော် ဆိုအောက်လိုင်းမှာဖဲအက်စ်ရိုက်အကုန်လုံးအိမ်နဲ့ပြန်ဝင်နောက်မှာတော့ကျွန်တော်မဂျောအာဒီမင်းအင်ဂျင်တချောင်းမတမ်းပြီးအိုးဝင်းတက်တချုံနဲ့ခဲရတယ်ခက်ခဲကြီးလေးဆိုတော့အဲ့မှာတစ်ဖက်မှာတော့မောင်နီရှော့ကားတွေပဲပေးတိုင်းနေပဲအောက်လိုင်းမှာတော့လော့ကျွန်တော်တို့ရိုက်ချက်နဲ့တူပဲမဲကတော့အဲ့မှာလမ်းရှိကဖလစ်ကားနဲ့တွဲသုံးနေအဲ့နောက်မှာရေစာရှစ်ခိုးချက်တွေအောက်မှာအက်စတောအေးပဲဆိုတ
ားလေးပေါ့နော် Emerald Mass လေးမြောင်းလမ်းပြစ်လိုက်တယ်ကျွန်တော် AI အကြောင်းလေးပဲငြိမ်နေတော့မယ်Feather is right နော်မချော Fanny ရော Oh Interference What the fuck ကျွန်တော် Cardo ရဲ့ Interference အလုံးလေးနဲ့တုံးထုတ်လိုက်တော့ Fanny ကြိုးပြောင်နေတယ်ကျွန်တော် Emerald ကျွန်တော်နေတဲ့ Performance တပေါက်ကလည်းတကတော့ကောင်းတယ်ပေါ့နော်သူက Level 2Interferon အလုံးကြီးနဲ့တွန်းထုတ်လိုက်တယ်အမဖန်နီနဲ့ရောင်ကတွေ့လိုက်တယ်ဆိုတော့အမ Entrophy 3တော့ Super Position ပြည့်အိုးနာလိုက်တော့နာလိုက်တော့အေးအောင်ရေးအော်တိုင်းပြီးတော့ပြောင်းသွားပြီ Goal Light တော့ Land Shake ကနေမထပ်ပြီးတော့ Stand Nine နဲ့ပဲ Alice တကောင်မဒါပကီတော့ထပ်ပြီးတော့ Uran နဲ့ Feather Air Strike ကြားမှာ Monster တကောင်မထပ်ဖြတ်ကျွန်တော်မှာတော့ Feather Air Strike Dan ကြားမှာထပ်တက် OK 3កောင်5កောင်10 white កောင်နဲ့တူပဲជីជី What